solar capiam piroque qua din giulo l'impale. အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကတော့ဖိုးနီဖြစ်ပါတယ်ဒီနေ့ကချင်းတွေဖောင်ဒေးရှင်းရဲ့ဒီမြို့လေးကိုအခြေချတဲ့နေ့လေးပဲဖြစ်ပါတယ်အဲဒီကကျွန်တော်ကိုမရီရဲ့ကြိုးစားအားထုတ်မှုကြောင့်ချင်းတွေဖောင်ဒေးရှင်းဆိုပြီးအနေနဲ့အရရက်ကတကယ်လိုအပ်နေတဲ့နေရာတွေမှာလူမှုအကျိုးပြုလုပ်ငန်းတွေအများကြီးလဲလှုပ်ဆောင်ခဲ့ပြီးပါပြီအခုလိုကျွန်တော်တို့မြို့မှာအခြေချရတဲ့အကြောင်းရင်းကိုလည်းကျွန်တော်တို့ရဲ့foundation တည်ဆောင်သူတွေတဲ့အတယောက်ဖြစ်တဲ့ကိုရာစာဝင်းအောင်ကဆက်လက်ပြောကြားသွားမှာဖြစ်ပါတယ်။အခုစိတ်မြင့်မော်ကိုကြွပါခင်ဗျာ။ဖိုနီ ကျေးဇူးပဲ။အားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေဗျာ။အရင်အချိန်ကသာကျွန်တော်ရာစာဝင်းအောင်ဆိုတဲ့နာမည်ကိုခေါ်ခဲ့မယ်ဆိုရင်ကျွန်တော်စိတ်ဆိုးမိမှာအမှန်ပါပဲဗျာ။အခုတော့ကျွန်တော်အဲ့ဒီနာမည်အတွက်ဂုဏ်ယူမိနေပါတယ်ဗျ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကိုလူတယောက်ကပြောခဲ့ပူပါတယ်။ကျွန်တော်ရဲ့အရင်နီးဆုံးသူဆိုလဲမမားပါ။သူကဘာပြောလဲဆိုတော့နာမည်ဆိုတာလူတယောက်ရဲ့အမှတ်အသားတစ်ခုပါ။အဲ့ဒီအမှတ်သားရဲ့တန်ဖိုးအဲ့ဒီအမှတ်သားရဲ့တိတ်ခါအဲ့ဒီအမှတ်သားရဲ့ဂုံယူမှုတွေအားလုံးဟာမိမိရဲ့လောက်ရမိမိရဲ့ကိုချင်းတရားနဲ့ပဲစိုက်ပါတယ်အရန်ကိုတန်ဖိုးရှိတဲ့စကားလေးတခုမှဗျာအဲ့ဒီသူကတခြားသူမဟုတ်ပါဘူးကျွန်တော်တို့အားလုံးရဲ့အချစ်ရဆုံးတငယ်ချင်းဟောရီယာချစ်နွေပါပဲဗျာဒါကြောင့်ကျွန်တော်လူငယ်တွေကိုအကြံပေးချင်တာကတော့လူငယ်တွေအားလုံးဟာမိမိရဲ့ကိုယ်ကျိုးအတွက်ကိုအချိန်နှင်းကိုအသုံးမချကြပါနဲ့မိမိရဲ့အမှတ်အသားအတွက်အချိန်နှင်းကိုတန်ဖိုးရှိရှိအသုံးချကြပါအားငယ်နေတဲ့သူတွေအားနည်းနေတဲ့သူတွေကိုကူညီပေးကြပါအဓိကကတော့ကူညီခြင်းနဲ့စိတ်ကလေးရှိဖို့ပါလိုအပ်တာတွေကူညီပေးဖို့အတွက်ကလည်းကျွန်တော်တို့အားလုံးဟာရှိနေပါအားလုံးရဲ့ရှိမှာချစ်နေဖောင်ဒေးရှင်းရောက်နေပါပြီဗျအားလုံးကျေးဇူးတင်ပါတယ်ဗျာကိုကြီးပိုင်သူကိုကြီးပိုင်သူအော်အေးဖိုးနေလေဟုတ်ကိုကြီးဒီမှာအေးအေးနေဦးမှာလားအေးနေဦးမှာပါကွာဖိုးနေမေရောအဆင်ပြေရလားအော်ပြေးပါလေကိုဟာမမချင်းတွေပေးထားတဲ့ခြံတချို့တောင်မှကျွန်တော်ကလေးတွေအတွက်ចောင်းဆောင်လှူထားသေးတယ်ကိုရဲ့ဟေးကောင်းပါတယ်မဟုတ်မိမမချင်းတွေသိရင်လည်းမင်းတို့ကုံယူနေပါမှာဟုတ်ဟိုအဲ့တော့ကျွန်တော်သွားအောင်မယ်ဗျာအေးကောင်းပြီကောင်းပြီကြီးသွားမယ်ဟုတ်အာအေးမဲ့တယ်မနေ့ကဖြစ်လာတဲ့ပျော်ကြောက်ကောင်းတော့ဘာမှမရှိဘူးထင်တယ်နော်ပိုင်သူမင်းဒီမှာရှိအောင်ပါလားအေးရှိအောင်ပါဒါနဲ့မင်းတို့ရောဟောဟိုငါတော့မပြန်သေးဘူးကဒီကြော်ကောင်နဲ့ဒီနာဖျားလေးဖူးလိုက်အောင်မယ်အဟဲ့ရောက်ပါမင်းရောဟိုငါတော့အေးစင်းနေလောက်မယ်ရောပါပိုင်သူနဲ့လည်းစကားပြောရကြပြီလေအေးဒါနဲ့ကြာရမင်းရောဩငါလည်းနေကျင်တာပေါ့ကွာငါမနေ့ပြင်လာရှို့သွားရမှာကွာဟိုငါရဲ့ product အစ်မိတ်ဆက်ပွဲရှိလို့ဝင်းမုံတော်လည်းလက်ဆောင်ဝယ်ရောမမင်းနဲ့နော်ဩနင်းတော့မေ့เสียလားဟဲ့ငါကြတော့ဩနေကတော့မေးလို့မဖြစ်ဘူးလေအဲဒါနဲ့ရောမင်းတို့ချင်းနေစီတွားပြီးွားပြီလားငါတို့အားလုံးကချင်းနေစီတွားပြီးွားပြီကွာမင်းရောငါမနေ့မှတွားလိုက်တော့မှာပါတွားရမယ်လွန်း
人的来路太孤乱，乱，人的世界地在乱，别人用地的努力又太看不你怎么都将我追着耶乱压的你的夜巴黎乱人的来路太孤乱乱人的世界地在乱乱人的来路太孤乱乱人的来路太孤乱阿鲁里你想到我高铁破烂给你前面你们是一样担心的吧？你是现在的面呀，那是现在的家呀。这个楼里的崩破表面是很多的切手那楼哪里啊楼都地里要有的你不要给人要那估计家要的我们这里大文姐吧，人咯。大文姐吧，人咯。大文姐吧，人。刘丽。不会抓来吗？干嘛？人的来路太孤乱，乱，人的世界地在乱，乱，人的来路太孤乱，乱，人的来路太孤乱。
Lady Tela the Lobe Dina Nego Tomia Yoshi Dame Lobo Bade Jarring it.